ချမောက်ရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ပြည်အောင်စုဝင်ကြီးဦးကိုကိုပြည်ပဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ဖွင့်လှစ်ရန်ကြိုတင်ပြင်ဆင်မှုကြီးစုစစ်ဆေးတဲ့သတင်းဖြစ်ပါတယ်။သာသနာရေးနှင့်အင်ဂျင်မှုဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးကိုကိုဟာတာဝန်ရှိသူများလိုက်ပါပြီးရန်ကုန်တိုင်းဒေသကြီးမယံကုန်းမြို့နယ်ဆွေရုံမြတ်စေတီတော်အနီးရှိပြည်ပဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရောက်ရှိပြီး 2023-2024 ပညာသင်နှစ်တက္ကသိုလ်အသင်းနှင့်အသီးသီးအားစတင်ဖွင့်လှစ်ရန်ကျူတင်ပြင်ဆင်ဆောင်ရွက်ထားရှိမှုအခြေအနေများအားကြည့်ရှုစစ်ဆေးကြောင်းသိရပါဗျ။ပထမဦးစွာပြည်အောင်စုဝင်ကြီးနှင့်အဖွဲ့အားရှင်းလင်းဆောင်တွင်တက္ကသိုလ်ဒုတိယပေါမောက်ခါချုပ်စီမံဦးစိန်မော်ကလာမယ့် 2023-2024 ပညာသင်နှစ်တွင်ပြည်ရင်းပြည်ပနိုင်ငံများမှသင်တန်းသားများတက်ရောက်ကြမယ့်အခြေအနေတက္ကသိုလ်အိမ်ဆောင်များတွင်နေရာချထားပေးမယ့်အခြေအနေများနှင့်ကာကွယ်ဝင်ကြီးဌာနမှလွှဲပြောင်းလှူဒါန်းနှင့်မြေ 2.86 နှစ်ဧကပေါ်ရှိသင်တန်းသားအိမ်ဆောင်နှဆောင်အားပြန်လည်ပြုပြင်ပြီးစီးပြီးသင်တန်းသားများထားရှိနိုင်မယ့်အခြေအနေများအားအသေးစိတ်ရှင်းလင်းတင်ပြရာပြည်အောင်စုဝင်ကြီးကလိုအပ်သည်များလည်ညွှန်မှာကြပါရယ်။အဒီနောက်ပြည်အောင်စုဝင်ကြီးနယ်အဖွဲ့ဟာပြည်ပြင်ပြီးစီသောအိမ်ဆောင်များတွင်သင်တန်းသားများထားရှိရန်ပြင်ဆင်ဆောင်ရွက်လျက်ရှိတဲ့အခြေအနေများအားလည်းလည်ကြည့်ရှုစစ်ဆေးကြကြောင်းတင်ပြရရှိပါရယ်။ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားပါပဲဖြစ်ပါရယ်ရှင်။